ားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါ Euro 2024ပြိုင်ပွဲမှာဒါအခုလက်ရှိပြိုင်ပွဲကြီးက John Sally ရဲ့နေ့ကျွန်တော်ဂျာမနီမှာဆိုရင်တော့ John Sally ရဲ့နေ့ပေါ့လေကျွန်တော်မြန်မာစံတော်ချိန်ဆိုရင်တော့ John 15ရက်မနက်အစောကြီးပေါ့လေကံမိုးရှိတဲ့အချိန်မှာအခု Ancient Germany နဲ့ Scotland ပွဲစပြီဆိုတော့ Euro ပြိုင်ပွဲကြီးနဲ့အညီမှာကျွန်တော်စိတ်ဝင်စားစရာက Euro ပြိုင်ပွဲမှာဘယ်သင်း Champion ဖြစ်မလဲယူရိုပြိုင်ပွဲမှာရွှေဖနက်စုဘယ်သူရမလဲယူရိုပြိုင်ပွဲရဲ့အကောင်းဆုံးဘောသမားကဘယ်သူဖြစ်မလဲယူရိုပြိုင်ပွဲရဲ့ဒါဂိုးများဆုံးသွင်းတဲ့စုနဲ့လူငယ်အကောင်းဆုံးဘောသမားဘယ်လိုဖြစ်မလဲဖိုင်နယ်တက်တဲ့အသင်းတွေကဘယ်လိုဖြစ်မလဲဆိုတော့နံပါတ်1အနေနဲ့ယူရိုပြိုင်ပွဲကြီးနဲ့ပတ်သက်လို့ကျွန်တော်ကြည့်တဲ့အခါမှာအခုလောလောဆယ်မှာယူရိုပြိုင်ပွဲမှာအင်ရှင်ဖြစ်ကျင်းပခွင့်ရထားတဲ့ဂျာမနီဟာဒီပြိုင်ပွဲမှာ chance အကောင်းဆုံးအသင်းလို့ပြောလို့ရပါမယ်ဂျာမနီတသင်းနဲ့လို့ပြောလို့မရဘူးလက်ရှိမှာ Ancient Germany ကလည်းတောင်းနေ Nagelsmann ရဲ့အသင်းပြီးရင် Spain က Nation League Champion ဖြစ်ရှိတယ်။နောက်တစ်ဖက်က Champion Hong တွေက Portuguese ဟာရည်သွေးရှိတဲ့အသင်းဖြစ်လို့ကမ္ဘာ Champion Hong လို့ Euro လည်း Champion Hong ဖြစ်တဲ့ပြည်သစ်ရှိတယ်။လက်ရှိ Champion Italy နဲ့ Belgium အပါအဝင်တစ်ဖက်ကလည်းနာမည်ကြီး England လည်းပါတယ်။ဆိုတော့အားလုံးသိထားပြီးသား Euro မှာဘိုးဆွဲနိုင်ဖို့အတွက်ရည်ပန်းစားဆုံးက England ကနံပါတ်1ပြင်းထန်တာနံပါတ်2ဂျာမနီကနံပါတ်3ပေါ်တူဂီကနံပါတ်4စပိန်ကနံပါတ်5အီတလီကနံပါတ်6နောက်အောက်ကနေဘယ်ဂျီယမ်တို့ခရီးရှားတို့ဒါနယ်သာလန်တို့အစင်လိုက်ရက်တည်ကြတယ်ဆိုတော့အခုချန်ပီယံအနေနဲ့အသင်းကြီးတွေထဲမှာကြီးတဲ့ခါမှာချန်ပီယံဟောင်းနေတဲ့ကအခုလက်ရှိအုပ်စု A မှာဂျာမနီကချန်ပီယံဟောင်းဖြစ်တယ်အုပ်စု B မှာတော့စပိန်နဲ့အီတလီကချန်ပီယံဟောင်းဖြစ်ပြီးတော့အုပ်စု D မှာဒန်မတ်ကချန်ပီယံဟောင်းနောက်အုပ်စု D မှာတော့1988မှာနယ်သာလန်ချန်ပီယံဖြစ်ပြီးတော့ပြင်သစ်လည်းချန်ပီယံပါတယ်ပြီးတော့မှအုပ်စု E မှာတော့ချန်ပီယံအသင်းတွေနဲ့တသိမ်းမှမပါဘူးဒါပေမဲ့ Slovakia ကယူဂိုစလာဗီးယားကိုစားပြီးနေတော့ချန်ပီယံဖြစ်ထည့်သွင်းလို့ရတယ်ဆိုဗီးနီးယားဆိုဗက်ကီးယားဒါရီကယူဂိုစလာဗီးယားအောက်မှာရှိခဲ့ပြီးတော့မှအုပ်စု F မှာပေါ်တူဂီကချန်ပီယံ Czech Republic ကချန်ပီယံဆိုတော့ကျွန်တော်အားလုံးသိထားရမှာကအုပ်စုပထမနဲ့ဒုတိယတန်းတွေ့မှာလည်းမဟုတ်ဘူးဒီကောင်ကအုပ်စုပထမရပြီးတော့အုပ်စုဒုတိယရတဲ့အသင်းပုံပန်းနဲ့အုပ်စုတတိယရတဲ့၃သင်းနဲ့ကတသိန်းနဲ့တွေ့မယ်ဒီလိုပုံစံမျိုးတွေဖြစ်တဲ့ကြောင့်ယူရိုကတွက်တာရန်ခတ်ပြိုင်ပွဲဝင်အသင်းက24သင်း16သင်းခြေစပွဲအောင်မယ်အုပ်စုပထမဒုတိယရတဲ့12သင်းကဓာတ်ရက်တကားနဲ့အောင်ပြီးတော့အုပ်စုတတိယရတဲ့6သင်းနဲ့ကနေ၄သင်းကရှုံးထွက်ကွင်ရမယ်ဆိုအသင်းတိုင်းအတွက်ချက်ရှိတယ်အုပ်စုတတိယရနေသည့်တိုင်အောင်အကောင်းဆုံး6သင်းမှ4သင်းနဲ့မှပါရင်တက်နိုင်ခွင့်ရှိတယ်အခုလောလောဆယ်မှာ Ancient Germany အသင်း Ancient Germany အသင်းက Scotland နဲ့ပွဲကံမဲ့ချိန်မှာအုပ်စုတွေကိုကြည့်တဲ့အခါမှာ Germany ကသူ့အုပ်စုမှာအုပ်စုပထမရဖို့လုံးဝမခတ်ဘူး AAC ပဲသူ့ရဲ့ပြိုင်ပွဲတွေက Scotland ရဲ့ Hungary ရဲ့ Switzerland ရဲ့ Germany ကအုပ်စုပထမစီချပေါင်းရမယ် Hungary နဲ့ Scotland ကအုပ်စုတတိယအတွက်လူဟာပြီးတော့ Switzerland ကအုပ်စုဒုတိယ Germany ဆို Switzerland နဲ့တော့တည်ကျသွားနိုင်တယ်ဒါပေမဲ့ Switzerland ဟာအုပ်စုတွေတို့အရန်ကောင်းတယ်အသင်းပဲဒါဒီနေရာမှာအုပ်စု B ကနည်းနည်းလေးတော့ surprise ပဲ Croatia ရဲ့ Italy ရဲ့ Spain ရဲ့ကျွန်တော်မြင်တော့ Spain က Croatia နဲ့ Italy ထက်နည်းနည်းလေးကောင်းတလုံးမြင့်တယ်လို့ခံစားမိတယ်အဲ့အတွက်ကြောင့်အုပ်စု B မှာ Spain ကအုပ်စုပထမရဖို့တည်ကြလောက်ရှိပြီးတော့ Croatia နဲ့ Italy ပေါ့လေကျွန်တော် Italy ကပ်ပြီးတော့ဒုတိယရပြီးတော့ Croatia တတိယအကောင်းဆုံးရဖို့များတယ် Albania ကတော့ဒီပွဲမှာဘသူသူ့ကိုဂိုးပို့သွင်းမလဲပဲကြည့်ရမယ်ပွဲအုပ်စုမှာအင်္ဂလန်ကတိတ်ချွင်းချက်မရှိအုပ်စုပထမရဖို့ရှိပြီးတော့အဲ့အချိန်မှာဒန်မတ်ရဲ့ဆာဗီးယားရဲ့ဆိုဗီးနီးယားမှာဒန်မတ်ကိုကျွန်တော်ဒုတိယအနေနဲ့ပို့ပေါ်ကြတယ်သူတို့ရဲ့အစုဖွဲ့မှုကောင်းတယ် quality player တွေရှိတယ်ဆာဗီးယားလည်းတော်တော်လေးကောင်းတယ်အသင်းတွေမှာပါတယ်ကျွန်တော်ထင်တော့ဆာဗီးယားနဲ့ဒန်မတ်ကဒုတိယနဲ့တတိယကိုယူပြီးတော့ဆိုဗီးနီးယားကအားနည်းဆုံးအသင်းဖြစ်မယ်အောက်စုဒီမှာတော့ပြင်သစ်ကတော့ clearly favorite ပဲနယ်သာလန်ကောင်းတာမှန်ပေမယ့် Frankie De Jong လည်းမပါတော့ဘူးအဲ့အတွက်ကြောင့်ကျွန်တော်တို့ပြင်သစ်ကအောက်စုပထမနယ်သာလန်ဒုတိယနဲ့ဒါပေမဲ့ဒီအုပ်စုကလည်းပထမပဲနဲ့နယ်သာလန်ကပိုလန်ကိုမနိုင်အော်စတြီးယားနဲ့ပြင်သစ်ကြမှာတခုခုရလာဆိုးသွားရင်တော့ဒီအုပ်စုက twist ဖြစ်သွားနိုင်တဲ့အုပ်စုမျိုးဖြစ်ပြီးတော့အုပ်စုကတော့ဘယ်ဂျီယံကချွင်းချက်မရှိအုပ်စုပထမနဲ့ဆိုလိုဗီးနီးယားရဲ့ရူမီးနီးယားရဲ့ယူကရိန်းမှာကျွန်တော်အထင်တော့ဆိုလိုဗက်ကီးယားနဲ့ရူမီးနီးယားထက်ယူကရိန်းကနည်းနည်းလေးပိုကောင်းမယ်ဂျာမနီကသင်ရတော့တတိယလူရနိုင်ပြီးတော့အုပ်စု F ကတော့ပေါ်တူဂီကချွင်းချက်မရှိအုပ်စုပထမရမယ်ဒီနေရာမှာတာကီကိုနည်းနည်းပိုချိုက်ပြီးတော့ချန်နဲ့ဂျော်ဂျီယာကအုပ်စုတတိယကိုလူရမယ်ဆိုတော့နောက်ကစိတ်ကိုတက်လာတဲ့အချိန်မှာတတိယရတဲ့၄သင်းနဲ့ပါမယ့်အချိန်မှာအုပ်စု B ပထမရတဲ့အချိန်မှာစပိန်ပဲထားပါတော့စပိန်ကတက်လာတဲ့အခါမှာအုပ်စု A ရဲ့ D ရဲ့ E ရဲ့ F ကတတိယရတဲ့အသင်းဆိုခတ်တယ်ဗျာစပိန်နဲ့ဘယ်သူတွေ့မလဲတခါကိုဘက်ရှုံးထွက်မှာအုပ်စု A ပထမရတော့ဂျာမနီပေါ့လေဆိုတော့ဂျာမနီကအုပ်စု C တတိယရတဲ့အသင်းကအင်္ဂလန်လိုအုပ်စုရတဲ့တတိယရတဲ့အသင်းဆိုတော့ဂျာမနီကဒန်မတ်ရဲ့ဆိုဗက်ကီးယားနဲ့ဆာဗီးယားနဲ့တွေ့မှာဆိုတော့ဂျာမနီဟာควอเตอร์ไฟนอลကိုတက်ဖို့ရှိပြီးတော့စပိန်ကလည်းဟိုဘက်ကဘယ်သူတတိယရဂျာမနီနဲ့စပိန်ကควอเตอร์ไฟนอลမှာသွားတွေ့ပြီပထမควอเตอร์ไฟนอลတ
တခါအောက်စု F ကပထမရတဲ့ပေါ်ချူဂယ်ပေါ်ချူဂယ်ကတေချာပေါက်ပထမရမှာဒီတိုင်းဆိုရင်ဆိုတော့ပေါ်ချူဂယ်အောက်စုပထမရပြီးတဲ့ချိန်မှာအောက်စု A ရဲ့ B ရဲ့ C ရဲ့ကတတရရတဲ့အသင်းအဲ့ဒီမှာခရိရှားကလည်း choice ဖြစ်နိုင်တယ်အောက်စု A ကတော့ပြဿနာမရှိဘူးအောက်စု B ကနည်းနည်းလေးချွင်ချက်ရှိမယ်အောက်စု C ကပြဿနာမရှိဘူးတကယ်လို့အောက်စု B ကတတရရတယ်ဆိုရင်ခရိရှားရဲ့အီတလီရဲ့စပိန်ရဲ့တဲကဒုတိယဆိုပေါ်တူဂီနည်းနည်းလေးခတ်နိုင်တယ်အဲ့လိုမဟုတ်ဘူးဆိုရင်တော့ channel သေးဆိုသူကြောက်စရာမရှိဘူးဒါပေါ်တူဂီကအောက်စု B တတရကိုကြားလို့မရဘူးအောက်စု B တတရဆိုသူမချောင်းဘူးအဲ့နေရာမှာအောက်စု D ရဲ့ဒုတိယရတဲ့အသင်းနယ်သာလန်နဲ့ပြင်သစ်ဆိုရင်ကျွန်တော်ထင်တော့ပြင်သစ်ကပထမဆိုတော့နယ်သာလန်ဖြစ်ပြီးတော့ပြီးတော့မှအောက်စု E ကဒုတိယရတဲ့ Belgium နဲ့အောက်စုကယူကရိန်းဖြစ်ပုံများတယ်ဆိုတော့အဲ့ဘက်ခြမ်းကနည်းနည်းလေးချောင်းတယ်ဆိုတော့ပေါ်တူဂီသာအောက်စုတွင်မှာပထမရအောင်တက်နိုင်မယ်ဆိုရင်နောက်ောက်စိတ်မှာကြော်ဖြတ်နိုင်သူတို့ဆီမီဖိုင်နယ်ကိုရောက်နေဘာလို့ဆိုတော့သူတို့ควอเตอร์ไฟนอลမှာတွေ့ရမယ်အသင်းကသူတို့အရင်မကြက်ဘူးအဲ့ဒါကပေါ်တူဂီလမ်းကြောင်းဆိုတော့ဟိုဘက်ကအင်ရှင်ဂျာမနီနဲ့စပိန်နဲ့ကနှစ်သင်းควอเตอร์ไฟนอลတက်လာမယ်ဆီမီဖိုင်နယ်နဲ့ပေါ်တူဂီပြတ်လာခဲ့ရင်ပေါ်တူဂီတက်လာရင်ပေါ်တူဂီတော်တော်လေးချောင်းတယ်ပေါ်တူဂီနဲ့တော့တွေ့နိုင်တယ်တခါအောက်ဘက်ချမ်းကိုပြန်ကြည့်တဲ့ချိန်မှာအောက်ဘက်ချမ်းမှာအောက်စုကြီးပထမရတာကဘယ်ချင်းဘယ်ချင်ကတေချာပေါအောက်စုပထမရပြီးတော့ A B C D ရဲ့တတိယရတဲ့အသင်းဆိုအဲ့ဒါခက်တယ်ဗျဒါပေမဲ့ဘယ်ချင်ကလက်ရှိနေထားရဘာဖြစ်ဖြစ်အခြေအနေကောင်းတယ်သူတို့ကကျွန်တော်ควอเตอร์ပြီးထွက်ပြီးတော့အောက်စု D ရဲ့ပထမရတဲ့ပြင်သစ်ကတေချာပေါတက်ဖို့ရှိပြီးတော့ပြင်သစ်ကိုပထမပေးပြီးတော့အောက်စု F ကဒုတိယကပေါ်တူဂီအောက်စုကဒုတိယရတဲ့အသင်းကိုပြင်သစ်က A C ကျော်မှာဆိုတော့ပြင်သစ်ကလည်းควอเตอร์တက်မယ်ဘယ်ချင်လည်းควอเตอร์တက်ပြီးတော့အောက်စု C ကအခုလက်ရှိမှာအင်္ဂလန်အောက်စုအင်္ဂလန်အောက်စုကအောက်စုစီပထမနဲ့ DEF ကတတိယရမယ်အသင်းဆိုအင်္ဂလန်ကควอเตอร์ကိုအလွယ်ကူတက်သွားနိုင်ပြီးတော့အောက်စု A ဒုတိယနဲ့အောက်စု B ဒုတိယအောက်စု A ဒုတိယကဂျာမနီအောက်စုကဒုတိယကအခြားအသင်းတွေဆိုတော့အဲ့အသင်းနဲ့အောက်စု B ဒုတိယကစပိန်ရဲ့အီတလီရဲ့ခရိရှားရဲ့တကယ်လို့စပိန်ကအောက်စုပထမရအီတလီကဒုတိယရအီတလီကချန့်ရှိတယ်ဆိုမတင်မပဲနဲ့အီတလီကဒါဘယ်လိုဖြစ်ဖြစ်ဂျာမနီအောက်စုကဒုတိယရတဲ့အသင်းနဲ့တွေ့သွားနိုင်သူတို့ကควอเตอร์လမ်းကြောင်းထိရောက်မယ်ဒါပေမဲ့ควอเตอร์မှာသူတို့အီတလီနဲ့တွေ့မယ်ဆိုတော့ဒါအခုလောလောဆယ်အနေထားရဘယ်ဂျီယံနဲ့ပြင်သစ်နဲ့တတွဲအဲ့ဒါကိုအီတလီပဲဖြစ်ဖြစ်ခရိရှားပဲအသင်းကအင်္ဂလန်နဲ့တွေ့နိုင်တယ်အဲ့တချမ်းဆိုတော့အပေါ်ချမ်းနဲ့အောက်ချမ်းမှာအပေါ်နှစ်သင်းအောက်နှစ်သင်းကနည်းနည်းချက်တယ်ပေါ်တူဂီနဲ့အင်္ဂလန်ကနည်းနည်းလေးတော့ချောင်းတယ်ဒါကတော့ယူရိုရဲ့လမ်းကြောင်းဖြစ်နိုင်ချေဒါပေမဲ့ရေပန်းစားဆုံးကအင်္ဂလန်အသင်းဆောက်ကေရဲ့အသင်းချန်ပီယံဖြစ်နိုင်လားဒီချိန်မဲ့ဒုတိယရတယ်ဆီမီဖိုင်နယ်ကို96မှာရထားတဲ့ဆောက်ကေအသင်းဒီချိန်မှာသူချန်ပီယံဖြစ်နေလားသူကတော့ပြောထားတယ်ယူရိုမှာချန်ပီယံမဖြစ်ရင်သူအသင်းကနှုတ်ထွက်မယ်လို့ဆိုထားတယ်ဆိုတော့ဒါကတော့အခုလောလောဆယ်အောက်စုနေထားပြီးတဲ့ချိန်မှာရွှေဖနက်စုတွေရေပန်းအစားဆုံးကခီလင်အမ်ဘတ်ပတ်ကနံပါတ်1ဟာရီကိန်းကနံပါတ်2ရေပန်းအစားဆုံးဖြစ်တယ်အဓိကတော့ဘာလဲဆိုတော့အောက်စုအခြေအနေပေါ်မူတည်ပြီးတော့ရေပန်းစားကြတာပေါ့လေဒါအခုလောလောဆယ်မှာအမ်ဘတ်ပေကရေပန်းအစားဆုံးဟာရီကိန်းကဒုတိယခရစ်စတီယာနိုရိုနယ်ဒိုလူကာကူဒါအိုလီဗီယာဂျူရူးဂျူဘာလင်ဂမ်မူရတာပြီးတော့မှခိုင်ဟာဗတ်အန်ထရန်ဂရီးစမန်တို့ကအစင်လိုက်ရေပန်းစားလေးရှိတယ်အခုလောလောဆယ်အနေထားရတော့ဖိုင်နယ်ရောက်နိုင်မှုအတွက်အင်္ဂလန်နဲ့ဂျာမနီကိုအများဆုံးပေးထားပြီးတော့ပြင်သစ်နဲ့ဂျာမနီအင်္ဂလန်နဲ့ပေါ်တူဂီပြင်သစ်နဲ့ပေါ်တူဂီဆိုပြီးပေးထားတယ်ဆိုတော့ကျွန်တော်အမြင်တော့အကောင်းဆုံးပုံမှန်ဆိုပြင်သစ်ချန်ပီယံဖြစ်ရင်အမ်ဘတ်ပေးကလွယ်ပြီးချားရှောင်းမရှိဘူးအင်္ဂလန်ချန်ပီယံဖြစ်ရင်ဂျူဘာလင်ဂန်နဲ့ဟာရီကိန်းလူရမှာဆိုဟာရီကိန်းကဂိုးတွေသွင်းဟာရီကိန်းလည်းခရက်ဒစ်ရတယ်လို့ဂျူဘာလင်ဂန်ရှိနိုင်လို့ဖီလ်ဖိုဒါအပါဝင်တခြားကစားသမားတွေလည်းမျှော်လင့်လို့ရတယ်တစ်ချိန်တည်းမှာပဲဂျာမနီဆိုရင်တော့မူစီယာလာတို့ဖလော်ရီယန်ဗက်တို့တခြားကစားသမားတွေရှိတယ်ဂျာမနီကနည်းနည်းလေးတင်းပူဆန်ပြီးတော့စပိန်ဆိုရင်လည်းနည်းနည်းလေးတင်းဆန်တယ်ရိုဒရီအကောင်းဆုံးစုရတယ်စပိန်ချန်ပီယံဖြစ်ရင်ရိုဒရီကအကောင်းဆုံးစုရနိုင်တယ်ပေါ်တူဂီချန်ပီယံဖြစ်ရင်ခရစ်စတီယာနိုရိုနယ်ဒိုကအကောင်းဆုံးစုရနိုင်ပြီးတော့တစ်ဖက်ကအီတလီကတော့ဘယ်လန့်မျှတဲ့အသင်းဖြစ်လို့ဘယ်ဂျီယံတို့တခြားအသင်းတွေကလည်းဘယ်လန့်မျှတဲ့အသင်းအကောင်းဆုံးလူငယ်ကစားသမားစုကလည်းဘောလုံးပွဲတက်မဲ့ဖိုင်နယ်တက်မဲ့အသင်းတွေကပဲရမယ်လာမင်ရမယ်လို့ပါလို့ချူပါနေကန်လို့တာဂက်ထားလို့ရတယ်ဖလော်ရီယန်ဗက်ဆိုတို့ကစားသမားတွေတာဂက်ထားလို့ရတယ်ဒါကတော့ယူရို2024ပေါ့လေချန်ပီယံဘယ်သူဖြစ်နိုင်လဲရေပန်းစားသောကအင်္ဂလန်ဒုတိယကပြင်သစ်ဒါကျွန်တော်အနေနဲ့ဆိုရင်တော့ပြင်သစ်လမ်းကြောင်းကလည်းပြင်သစ်ကဂျာမနီနဲ့လည်းတွေ့နိုင်တော့အင်္ဂလန်လမ်းကြောင်းရှိတော့ဘာဖြစ်ဖြစ်တော့ပွဲချက်ပေါ့လေပေါ်တူဂီကတော့သူ့ရဲ့လမ်းကြောင်းမှာပြင်သစ်နဲ့ဂျာမနီနဲ့လမ်းကြောင်းမှာဆီမီဖိုင်နယ်မှာတော့တွေ့ရမယ်ဟိုဘက်ကတော့ဘယ်လ်ဂျီယံနဲ့အင်္ဂလန်ကတချမ်းဘာဖြစ်ဖြစ်ယူရိုကတော့စိတ်ဝင်စားစရှိတယ်ဘောလုံးချစ်ပြေးတဲ့ယူရိုမှာဘယ်သူချန်ပီယံဖြစ်မယ်ထင်တယ်ဘူဆွဲဖို့ရေပန်းစားဆုံးအသင်းကဘယ်အသင်းဖြစ်မလဲရွှေဖနက်စုကိုဘယ်သူရမလဲဂိုးများဆုံးသွင်းတဲ့သူအပြင်အကောင်းဆုံးဘောလုံးသမားနဲ့ယန်ပလေယာစုအကောင်းဆုံးဘောလုံးသမားကတော့ရှင်းတယ်ဗျချန်ပီယံဖြစ်တဲ့ထဲကပဲရမှာယူရိုပြိုင်ပွဲမှာကအကောင်းဆုံးစုကို1996ကစပြီးတယ်အတုံးက1996တုန်းက96ချန်ပီယံဂျာမနီရဲ့မာတီယက်ဆမ်မာရတယ်2000ချန်ပီယံပြင်သစ်ရဲ့ဇီဒန်ရတယ်2004ချန်ပီယံဂရိရဲ့ဇာကာရိုကီရတယ်2008ချန်ပီယံစပိန်ရဲ့ဂျာဗီရပြီး2012ချန်ပီယံစပိန်ရဲ့အီနီစတာရတယ်
ဒါ2016မှာတော့ဒုတိယကြိမ်အနေနဲ့ဒုတိယရာသီပြည်သစ်တင်းကချန်ပီယံပေါ်တူဂီရဲ့ခရစ်စတီယာနိုကိုကျော်ပြီးတော့အန်ထရန်ဂရစ်မန်ရခဲ့ပြီးတော့မှ2020ခုနှစ်မှာတော့ချန်ပီယံအီတလီရဲ့ဂျန်လူဂျီဒူနာရူမာရတယ်ဒါကတော့ယူရိုနဲ့ပတ်သက်လို့ပေါ့လေ2020မှာဒူနာမူရာရတယ်ဒါကတော့ယူရိုတမိုင်းတစ်လျှောက်ဖြစ်တယ်ဒါဘာဖြစ်ဖြစ်ခရစ်စတီယာနိုရောနယ်ဒိုအတွက်လည်း record breaking ပွဲကစားခွင့်ဂိုးများဆုံးသွင်းတဲ့မှတ်တမ်းတွေရရှိထားပြီးတော့ဘယ်သူချန်ပီယံဖြစ်မလဲဂိုးဖြစ်တဲ့ခရစ်စတီယာနိုရောနယ်ဒိုချန်ပီယံဖြစ်နိုင်လားရေဘန်းစားဆုံးအင်္ဂလန်ပဲဖြစ်မလားဒါမှမဟုတ်ရှင်ပြင်သစ်ပါဝင်အေရှင်ချန်ပီယံအေရှင်သင်းတွေချန်ပီယံဖြစ်တာကြားပြီအေရှင်သင်းတွေရဲ့ချန်တခါလက်ရှိချန်ပီယံအီတလီသင်းကျွန်တော်တင်တော့အီတလီကအမှတ်တိုင်းပြောရင်သူလည်းချန်ရှိတာပဲဒီမှာပဲနဲ့ပြီးခဲ့တဲ့ယူရိုမှာလုံးပြခဲ့တယ်အီတလီဟာလူတိုင်းစိတ်ဝင်စားဘူးလူတိုင်းအထင်မကြီးဘူးဆိုတခုခုလုံးပြနိုင်တယ်ဂွာဒီယိုလာကတော့ပြည်သစ်ရဲ့အင်္ဂလန်ရဲ့ဂျာမနီရဲ့က favorite ဖြစ်ပေမဲ့သူ့အနေနဲ့ surprise အသင်းတွေချန်ပီယံဖြစ်နိုင်တယ်လို့ဂွာဒီယိုလာကသုံးသပ်ထားတယ်အေရှီနေချန်ပီယံဖြစ်တာကြာပြီ84နောက်ပိုင်းပြင်သစ်နောက်ပိုင်းတွေကချန်ပီယံဖြစ်တာဒီချိန်မှာဂျာမနီချန်ပီယံဖြစ်မှာဒါမှမဟုတ်ဂွာဒီယိုလာပြောသလိုမျိုး surprise package တွေကလည်းချန်ပီယံဖြစ်မှာလို့ထင်လားဘလို့ထင်ကြလဲဘလို့ပြည်သက်ဒီကိုမမဝင်ရောက်မှချန်ပီယံကပါအလုံးချင်းကြပါတယ်